ုံးပွဲလက်ခံတဲ့နေ့တွေကပြည်သူရမ်းဖြစ်တယ်။နောက်ပေဖို့တွေကြည့်လိုက်ကိုယ်ကလေးပါနေရမ်းပြော်တာပဲ။ဘာလို့ဆိုကိုကတော့ဘာမှတော့မရဘူး။ဒါပေမဲ့ကျင်းတတ်တယ်ပေါ့နော်။ကိုယ်တွေလမ်းချောင်းပေးလိုက်တဲ့ကလေးတွေကိုယ်တွေပြိုးထောင်ပေးတဲ့ကလေးတွေအားလုံးဒီတနေရာမှာရောက်နေပြီဆိုတာကျင်းတတ်မိပါတယ်။အမတော့ကိုလောလောဆယ်မှာတော့ဒီ43ယောက်ကိုပေါ့နော်။အမစိတ်ရှိုးကြီးလို့ပေါ့ကြီးရထားပါတယ်။အဲပွဲလက်မစားခင်လောက်တော့မယ်ပေါ့နော်။ဒါအလုပ်တာကလည်းကလေးတွေရဲ့အစွမ်းအစတွေအားလုံးရှိတာပိတ်သက်တင်နေဟိုထပ်ပြီးတော့ထပ်ထွေ့ထိတွေ့နေတဲ့သဘောပါပဲ။အမတော့ရောက်တဲ့နေရာမှာမလျှော့နဲ့စက်ကြိုးစားလို့ပဲပြောချင်ပါတယ်။အမြဲတမ်းစိတ်ကအစင်းသိပြင်စင်သားပါလို့ပြောချင်ပါတယ်။ဘာလို့ဆိုတော့ကိုကအဆိုးတစ်ခုတည်းမဟုတ်ဘဲနဲ့အရေးပါခံသီးစေချင်တယ်။ကိုကိုယ်တိုင်ရောခံစားစေချင်တယ်။ဒီတိုင်းမဲ့ရက်မနေနဲ့ပေါ့နော်။တချင်းဆိုတာတစ်ခုတည်းမှာအမတို့တင်လိုက်တဲ့ကလေးကွာစိတ်တရားတွေပါအားလုံးပါတဲ့အတွက်ကြောင့်မို့ဘာလို့မဲ့ဆိုတာကိုပြင်ဆင်ရမှာပေါ့။အဲ့ဒါမျိုးလေးတွေကလူငယ်ကြောက်ကရှင်းတင်ရှင်းထိုက်တဲ့အချိုးစားခွင့်အခွင့်အရေးတွေအားလုံးစနေကြလို့ပါလို့ပြောချင်တယ်။အာအမတို့နောက်လာမှစီရထားပါတယ်။ဘာလို့ဆိုတော့ဒီဥစ္စာလည်းအမတို့ announce လုပ်ပေးပါမယ်။ဘာလို့ဆိုတော့ကလေးတွေအားလုံးကလည်းအရန်ဝမ်းသာနေရပေါ့။နောက်ခုစစီစဉ်နေပါပြီ။အဲ့ဒါအမစာနေစင်းကိုချိန်အောင်ပါပါ။ဟုတ်ကဲ့ပါ။